จำมาเราไม่จับได้ก็เนี่ยไม่ได้มีมาหนีเปลี่ยนเลยจุดไล่ไปเลยจังว่าเราตัวเดิมอ่ะเอทีเข้าตัวแต่ติ้งวิ่งเนี่ยจังว่าคุณภาพของปีฟีเจอร์ส่งเนี่ยสมมติว่ามีชานี่ยังตัวอีกด้วยว่าวิ่งเนี่ยว่าฟีเจอร์จังก็เปลี่ยนไปตัวมั้ยดีเว็บพี่เนี่ยดีไซน์เลยอะชิบุกองเนี่ยแต่เช้าตัวจังรู้สมัครบ้านนี่ฟินแอทฟักไก่เนี่ยมาดูดีกองอะดิสเพลย์ไซส์ปูจีเมย์คุณภาพปูกองเมย์พลาสติกแบนเนี่ยโพลิมาเฟรมก็ต้องทำเหมือนพรีเมียมลุคแอนด์ฟีลยาเลยวิกาเลยสไตล์บอดี้วาปองมาตัดที่ฟุกเนี่ยเราไปชิลเลยสุดอ่ะถ้าปู่ป้าเนี่ยคุ้มฟอร์ฟจะได้รู้เปล่าไหมดีเว็บพี่เนี่ยสีอะตัดติ้งตัดตองกูร้องมาအကြောင်းကအခုကျွန်တော်လက်မှာပတ်ထားတဲ့အနက်ရယ်လိမ္မော်ရယ်နောက်ပြီးတော့အစိမ်းရယ်ဆိုပြီးတော့၃မျိုးရွေးလို့ရပါမယ်အဲ့တော့ဒီ website မှာပေါ့နော်ဘာတွေပါလဲဒီကောင်လေးကဘယ်လိုအနေထားရှိလဲဆိုတာကိုမပြောခင်အဲကျွန်တော်ဒီကောင်ကိုဖုန်းနဲ့ဘယ်လိုချိန်ရမလဲဆိုတာအရင်ဆုံးပြပြပေးတော့ပါမယ်အဲဒီ website မှာပါတဲ့ feature တွေအကုန်လုံးကိုသုံးနိုင်ဖို့နောက်ပြီးတော့ data တွေကိုအသေးစိတ်ကြည့်နိုင်ဖို့ဆိုရင်ကျွန်တော်တို့Huawei Hair ဆိုတဲ့ application တစ်ခုကို download လုပ်ရပါတယ်။အဲ့ဒီ application ကို Huawei App Gallery ကပဲဖြစ်ဖြစ် Google Play Store ကပဲဖြစ်ဖြစ်ဒါမှမဟုတ် Apple App Store ကပဲဖြစ်ဖြစ် download လုပ်နိုင်ပါတယ်။အဲဒီတော့ iPhone တွေနဲ့လည်းတွဲသုံးလို့ရတယ်။ကျွန်တော်စမ်းသုံးနေရလဲအဆင်ပြေတယ်။အဲ download ပြီးသွားပြီဆိုရင် account ဖွင့်ပြီး login ဝင်လိုက်ရုံပါပဲ။ပြီးရင် device တွေကိုသွားပါ။ App မှာ smartwatch ထဲဝင်ပြီးတော့ Huawei Wi-Fi ပါမပါတစ်ချက်ကြည့်ပါမပါသေးရင် device list ကို update လုပ်ပေးလိုက်ပါ Huawei Wi-Fi ပါလာပါလိမ့်မယ်ပြီးရင်ပဲကိုနှိပ်ပေးလိုက်ပါပဲလှုပ်တဲ့အခါမှာ data တွေအပြန်အလှန်ပို့ဖို့အတွက် GPS နဲ့ Bluetooth တွေဖွင့်ပေးဖို့လိုပါပါတယ်ဖွင့်ပေးလိုက်ပါ connect လုပ်ဖို့ device request တက်လာရင်အမှန်ချစ်ပေးလိုက်ပါဒါဆိုရင် Wi-Fi က data တွေအကုန်လုံးကိုဖုန်းမှာအသေးစိတ်ကြည့်လို့ရပါပြီဒီတော့ကျွန်တော်တို့ Huawei Wi-Fi အကြောင်းကိုတစ်ချက်ပြန်ပြောကြည့်ရအောင်ဒီကောင်မှာက 1.64 inch AMOLED display ကိုတုံးပေးထားတယ် HD resolution နဲ့အဲအဲ့ဒါကိုမှ 2.5D car glass နဲ့ဆိုတော့ဘောင်လေးတွေကခုံခုံလေးဖြစ်နေပြီးဒီကောင်ရဲ့ design ကိုပိုလှစေတဲ့ premium look ရတယ်ဒီကောင်ရဲ့ display quality ကမဆိုးဘူး color လေးတွေဆိုတယ်တောက်တယ်အဲ brightness ကလည်းကျွန်တော်12နာရီကျော်တနာရီလောက်ပေါ့နော်အဲ့ချိန်လောက်မှာနေရာအောက်မှာကြည့်ကြည့်ရတော့မှာအာကောင်းကောင်းမြင်ရတယ်အဲနောက်ပြီးတော့ control point အတွက်ဆိုရင်ကျွန်တော်တို့ full screen တက်နဲ့ side button လေးတစ်ခုပါပါမယ် wifi တွေကိုဒီ fit ကနေပဲဖြစ်ဖြစ်ဖုန်းကပဲဖြစ်ဖြစ်စိတ်ကြိုက်ပြောင်းလို့ရတယ်ကိုယ့်ရဲ့ design color အနေထားပေါ်မူတည်ပြီး wifi ပေါင်း130အထိရွေးနိုင်တယ်အဲဒါကမှမကျင့်တတ်သေးရင်ကိုယ်ကြိုက်တဲ့ဓာတ်ပုံကိုသုံးပြီး wifi လုပ်လို့လည်းရပါသေးတယ်ပထမပိုင်းကတော့ကျွန်တော်ဒီ wifi ကိုပေါ့နော်သဘောကျတဲ့အကြောင်းရင်းတွေကတစ်ချက်လို့ပြောရမယ်အဲဒီကောင်မှာက 180mAh ဘက်ထရီပါတယ်။အဲဟိုဝေးကတော့ဒါပုံမှန်အတိုင်းကျွန်တော်တို့ပုံမှန်အတိုင်းသုံးမယ်ဆိုရင်ဒီကောင်ရဲ့ဘက်ထရီလိုက်က10ရက်ထိသုံးခံတယ်လို့ပြောတယ်။ဒီကောင်လေးကကျွန်တော်လက်ထဲရောက်တာ10ရက်မပြည့်သေးဘူး။အဲဒါပေမဲ့ကျွန်တော် continuous heart rate monitor တွေ sleep monitor တွေဖွင့်ပြီးစမ်းသုံးကြည့်ရသလောက်တော့9ရက်လောက်ထိခံမဲ့အနေအထားရှိတယ်။အဲဒီတော့တစ်ခါအားသွင်းပြီးုံနဲ့တမုံသုံးပါပဲ။ပြန်ပြီးအားသွင်းရမယ်ဆိုရင်လည်းအချိန်ကတစ်နာရီကျော်တယ်ဆိုုံလေးပဲ။ကြပါတယ်ဝက်ကောက်မှုတွေဆိုရင်96မျိုးထိပါတယ်အဲစပိန်စီမာလားရေကူးမာလားအဲဒါမှမဟုတ်ပြေးမာလားအဲအဲ့လိုမျိုးအစုံပေါ့နော်အဲ့ဒါတွေအပြင်ကိုယ့်ရဲ့ personal trainer တယောက်လိုမျိုးလေ့ကျင့်ပေးမယ် fitness coach တွေ running coach တွေလည်းပါသေးတယ်အဲအဲ့ဒါတွေဆိုရင်ကျွန်တော်တို့ animation လေးတွေနဲ့လေ့ကျင့်ခံဘယ်လိုလုပ်ရလဲဆိုတာမျိုးပါပြပေးတော့ဒါတော်တော်အဆင်ပြေတယ်လို့ပြောရမယ်နောက်ပြီးအဲ့လိုမျိုးလေ့ကျင့်ခန်းနေလှုပ်ပြီးသွားပြီဆိုရင်လည်းကယ်လိုရီဘလောက်လောင်ကျွမ်းသွားတယ်ပြေးတယ်ဆိုရင်ဘလောက်ကွာဝေးထိပြေးတယ်အချိန်ဘလောက်ကြာတယ်အဲဒါမျိုးတွေကစအသေးစိတ်ဖော်ပြပေးတယ်နောက်တစ်ချက်ပြေးတယ်ဆိုရင်လည်းဒီကောင်မှာက GPS စင်ဆာပါတဲ့အတွက်ကိုယ်ပြေးခဲ့တဲ့လမ်းကြောင်းတွေကိုပြန်ပြီးတော့ကြည့်လို့ရတယ်အဲနောက်ပြီး 580m water resistant certified ဖြစ်တဲ့အတွက်ကျွန်တော်တို့ရေချိုးရင်းလည်းပတ်ထားလို့ရတယ်အဲရေကူးမဲ့သူတွေအတွက်ကလည်းစိုးရိမ်စရာမလိုပါဘူးကျမအိမ်နဲ့ပတ်သက်ရင်တော့ဒီ Huawei Wi-Fi မှာကကျွန်တော်တို့နှလုံးခုန်နှုန်းကိုအချိန်ပြည့်စောင့်ကြည့်ပေးနိုင်တဲ့အပြင်နှလုံးခုန်နှုန်းမူမမှန်ရင်လည်းသတိပေးနိုင်မဲ့ heart rate sensor နဲ့သွေးထဲမှာလေပတ်နေတဲ့ oxygen ပမာဏကိုတိုင်းတာပေးနိုင်မဲ့ SpO2 feature တွေပါတယ်
ကျွန်တော်တို့လူတော်တော်များများရဲ့ blood oxygen level က90ရာခိုင်နှုန်းအထက်မှာရှိတယ်။အဲအဲ့ဒါမှကိုယ့်ရဲ့ blood oxygen level က80ရာခိုင်နှုန်းကနေပြီးတော့ပေါ့နော်90ရာခိုင်နှုန်းကြာအဲအဲ့ဒီကြာမှရှိရဆိုရင်ဒါဆောင်းအနေနဲ့တိုင်မင်ဆင်းနေပြီးတော့ဒါအကြံဉာဏ်ယူသင့်တယ်လို့သိရတယ်။အဲအဲ့လိုမှမဟုတ်ပဲကိုယ့်ရဲ့blood oxygen level က80ရာခိုင်နှုန်းအောက်ကိုရောက်နေတယ်ဆိုရင်တော့ဒါချက်ချင်းပဲဆောင်းအနေနဲ့ပြကြည့်သင့်ပါတယ်။ Wi-Fi မှာပါတဲ့ hand management feature တွေကဒါရီဒီမဲလားဆိုတော့မဟုတ်ဘူး။ကျွန်တော်တို့အိပ်နေတဲ့အချိန်မှာကောင်းကောင်းအိပ်ပျော်ရလားနိုးနိုးနေလားအဲဒါမျိုးတွေကိုစောင့်ကြည့်ပေးမယ် sleep monitoring နဲ့ကျွန်တော်တို့စိတ်ဖိစီးမှုတွေကိုတိုင်းတာပေးနိုင်မယ်စိတ်ဖိအဲ့ဒီစိတ်ဖိစီးမှုတွေကိုပေါ့နော်ရောအောင်ကူညီပေးနိုင်မယ် stress feature အပြင်အမျိုးသမီးတွေအတွက် period cycle feature တွေလည်းပါပါသေးတယ်ဒီ wifi ကိုဖုန်းနဲ့ချိန်ထားမယ်ဆိုရင်ဖုန်းဝင်လာတာပဲဖြစ်ဖြစ် social app တွေကနေ note တက်လာတာပဲဖြစ်ဖြစ် wifi ကနေကြည့်နိုင်တယ်နောက်ပြီးကို့ဖုန်းကဘယ်နေရာမှာထားမိမှမသိရင်လည်း ringtone အမီအောင်လုပ်ပြီးရှာလို့ရတယ် Android phone นี่ဆိုရင်တခြင်းကြော်တာရက်တာမျိုးတွေလုံနိုင်တယ်။ EMUI 8.1 အထက်သုံးထားတဲ့ Huawei phone นี่ဆိုရင်ဒီ Wi-Fi ကိုကင်မရာ shutter button ဖြစ်ပါသုံးနိုင်ပါတယ်။ဒီလောက်ဆိုရင်ဒီ Huawei Wi-Fi အကြောင်းကိုကျွန်တော်ပြောတာတွေကအဆုံးသလောက်ဖြစ်သွားပါပြီ။အဲအဲ့တော့ conclusion အနေနဲ့ပြန်ချုပ်ရမယ်ဆိုရင်ကျွန်တော်တို့ quality ကောင်းပြီး feature တွေစုံတဲ့smart band fitness tracker ဝယ်ဖို့ရည်ရည်နေတဲ့သူတွေအဲဒါမှမဟုတ်စီတက်တာတဲ့ smart watch ဝယ်ဖို့စဉ်းစားနေရတဲ့တွေပေါ့နော်။ဟောအဲ့လိုလူတွေကဒီ Huawei ရဲ့ Wi-Fi ကိုလည်းထည့်သွင်းစဉ်းစားသင့်နေတာတယ်လို့ပြောရင်းနဲ့ဒီမြနဲ့ညီကုန်းချုပ်ခြင်းပါတယ်။အဲညီကုန်းမချုပ်ခင်တခုပြောစရာရှိတာကကျွန်တော်တို့ MyTap မြန်မာရဲ့ချက်ပေါ်အကြောင်းပါ။ကျွန်တော်တို့ဖုန်းနဲ့ပတ်သက်တဲ့messenger ကနေပြီးတော့ပေါ့နော် MyTap ရဲ့ messenger ကနေပြီးတော့ဖုန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေဖုန်း service center တွေဖုန်းတိုင်းတွေကိုလဲတကူရှာလို့ကြည့်လို့ရအောင်လုပ်ဝေးထားပါတယ်ဗျကျွန်တော်ကတော့တော်စင်ပါအားလုံးစိတ်ချမ်းသာခြင်းကိုယ်ကြံပါခြင်းနဲ့ပြည့်စုံကြပါစေဗျ